Malay Minglawa. Minglawa ma. Okay, wa Nyamali name ne kha name le yu le pya pya ba au. Okay, Nyama ro kha name 18 ba. Nyama name yaw May Barani Thaw ba shin. Miss pyan mwen win naw me so ro paw no. Nyamali ye ala pa wo, Nyamali akhu blo review site phin ni bi le. Okay, Miss pyan mwen win mu twa ga ala pa ro a yee ti da paw no. Nyama ni ne mya twa phin ro spa wo twa phit da nya de paw no. Miss pyan mwen to khu ma so yin twa bahu tu ta wo experience pyan wo paw no. Twa ala pa le a yee ji de ni. Ai ro Nyama ni ne ga ro mi yaw out de ba ri so yin no. Nyama mya twa phin shaung ne pyo ko ta yu le thain thain ne. Myan na ye ala le a yee ji da paw ma. အလာပေါ့ဂရုစိုက်တယ်ဆိုတော့ဝယ်စင်ရောညီမလေးလုပ်ပူလိုက်ဝယ်စင်လုပ်ပြီးတော့ပေါ့နော်ညီမလေးတီမလုပ်ခင်နဲ့လုပ်ပြီးကွာချက်ချက်လေးလေးပြပြပေးပါဦးကတော်တော်များတော့ကွာချသွားရပေါ့နော်သူသဖြင့်အသားရေပိုင်းပေါ့နော်အသားရေလေးကဘေဘီစကင်လေးလို့ပဲပေါ့နော်တဖြင့်နဲ့နူးညံ့လာပြီးတော့အသားရေလေးဆုပ်ပြေးလာတယ်ပေါ့နော်ဒီမွှင်းနေနဲ့ပတ်သက်ပြီးတော့လည်းသူတို့အဓိကအဖြစ်လုပ်ပေးတာဆိုတ
ကျွန်တော်ကတော့ဒီနေ့ကျွန်တော်ရဲ့အလှပကိုညီမလေးအခုဘယ်လိုရီကူးဆိုင်လဲကဲရဗီနဲ့တော့ပေါ့နော်ထပ်ပြီးတော့လက်တွဲကျင်းမာသေးတယ်ဆူရခဲ့တယ်ဆိုရင်ပေါ့နော်အမျိုးသမီးတွေကိုလည်းပြောချင်တယ်ပေါ့နော်ကိုယ့်ရဲ့ခန္ဓာကိုယ်မှာပေါ့နော်ညနာအလှပြုံတကူရေးတန့်ရှင်းရလဲရေးကြည့်တယ်ပေါ့ အဲ့ဒါတွေကလည်းရဗီကိုမမေ့ပါနဲ့လို့လည်းပြောချင်ပါရှင့်ရဗီမှာလည်းဝယ်စင်းလောက်တာလည်းအမျိုးသမီးတွေအလှပကြီးရတယ်မှာနံပါတ်၁ပဲပေါ့နော်ညီမလေးမစ်ပြန်မဝင်မဲ့သူတယောက်အတွက်ပေါ့ညီမလေးအနေနဲ့ဘာအရေးကြီးဆုံးလို့ထင်လဲမစ်တယောက်အနေနဲ့ရတော့ပေါ့နော်အရေးကြီးဆုံးနေရာတော်တော်များပါတယ်အဓိကအားဖြင့်ကတော့စိတ်ပိုင်းဆိုင်ရာပို့ပြီးတော့ရေးပါတယ်ပေါ့နော်အကျူပြင်ဦးအကျူဆိုတာလ
public figure ဖြစ် သွား ခဲ့ ပြီ ပေါ့ နော် အဲ့တော့ လူတိုင်း က သူ့ role model အနေ နဲ့ ကြည့် ကြ တော့ မယ် အများကြီး ပေါ့ နော် သူ့အတွက် view size ရာ ရှိ ရဲ့ သူ ခြေ တလန်း လှမ်းတိုင်း လှမ်းတိုင်း မှာ လည်း view size ရာ အများကြီး ရှိ တယ် လို့ ညီမ ယုံကြည်ပါ တယ် ခုလ မျိုး ဖြစ် ကြ ပေး တော့ ညီမလေး ကို ကျေးဇူး အများကြီး တင်ပါတယ် ရှင် โอเค ညီမ လည်း ကျေးဇူး တင်ပါတယ် ပြီးတော့ review ကို လည်း ရန် ကျေးဇူး တင်ပါတယ် ရှင်